Issue app ကိုသုံးနေပေမဲ့ intro video လေးတွေဘယ်လိုထည့်ရမလဲမသိဘူးဆိုရင်တော့ဒီ video ကိုအဆုံးထိကြည့်သွားပေးပါနော်အရင်ဆုံး Issue app တဲကိုဝင်လိုက်မယ်အော်မာက video တစ်ခုယူလိုက်မယ်နော်ဒါဆိုရင်အော်မာတို့ video တစ်ခုယူပြီးပေါ့နော်ဒါဆိုရင်ဒီ video ရဲ့အရှိမှာကိုယ့်ရဲ့ video မလာခင်ရှေ့မှာ intro နေနဲ့ပေါ့နော် video လေးတွေထည့်ခြင်းနဲ့ဘယ်လိုထည့်ရမလဲဆိုတာကိုအုံမကပြပြပေးမှာဖြစ်ပါတယ်အဲ့လို intro video လေးတွေထည့်ဖို့အတွက်ဆိုရင်တော့ဒီအပေါင်းလက္ခဏာလေးတွေဝင်ရမှာဖြစ်ပါတယ်အခုအုံမအနီအောင်လေးနဲ့ဝိုင်းပြထားတဲ့အပေါင်းလက္ခဏာလေးတွေကိုဝင်လိုက်ပါဝင်ပြီဆိုရင်အုံမတော့ဒီ video and photo ဆိုတဲ့ဒါလေးပေါ့နော်အခုအုံမအနီအောင်နဲ့ဝိုင်းပြထားတာလေးအဲ့ဒီတွေကိုဝင်လိုက်ပါဝင်ပြီးတော့အမတို့ဒီဘက်က material ဆိုတဲ့အထဲကိုဝင်ရမှာဖြစ်ပါတယ်ဒီမှာအမအနီအောင်လေးနဲ့ဝိုင်းပြထားတာလေးပေါ့နော်ညာဘက်အပေါ်တောက်မှာရှိတဲ့ material ဆိုတဲ့အထဲကိုဝင်လိုက်ပါဝင်လိုက်တဲ့အခါမှာဆိုရင်ဒီမှာ intro video များစွာရှိပါတယ်เนาะ intro တွေကိုဝင်ပြီးတော့ခါတစ်ခုကိုနမူနာတောင်းပြပေးလိုက်မယ်เนาะဒါလေးကိုတောင်းလိုက်မယ်တကယ်လို့ကိုကဒီဥစ္စာကိုတောင်းကျင်နေဆိုရင်တော့ဒီမှာမြားပုံသဏ္ဍာန်လေးရှိရပေါ့เนาะအဲ့ဒါလေးတွေကိုနှိပ်ပြီးတော့တောင်းပေးရမှာဖြစ်ပါတယ်ဒီမှာရပြီเนาะသူက line မကောင်းရင်တော့နည်းနည်းကြာကြာစောင့်ရတယ် line ကောင်းရင်တော့တိတ်ကြိုင်းစောင့်ကြမလို့ပေါ့เนาะရပြီเนาะဒေါင်းပြီးသားဆိုရင်တော့မြပုံစံလေးမပေါ်ဘူးမတောင်းရသေးဘူးဆိုရင်တော့အမတို့ဒီနားလေးမှာမြပုံစံလေးပေါ်ရပေါ့နော်ဒါဆိုရင်အမဒါလေးကိုယူလိုက်မယ်ယူပြီးရင်ဒီဘက်ကညာဘက်အောက်တောင်အမှန်ကြီးလေးကိုနှိပ်ဒီမှာဆိုရင်ကိုယ့်ရဲ့ဗီဒီယိုမလာခင်လာမှာပေါ့နော်သူကတစ်ချက်ကြည့်ရအောင်ရှိတယ်ဆိုရင်တော့ဒီအဲ့လိုမျိုးပုံစံလေးပေါ့နော်ကိုယ့်ရဲ့ဒီဗီဒီယိုမလာခင်မှာဒီရှေ့ကနေပြီးတော့ intro အနေနဲ့ဗီဒီယိုလေးထည့်ပေးတာပေါ့နော်ထည့်ပေးရင်လည်းဆိုရင်တော့အမဒီ intro မှာလည်းသွားပြီးတော့လုပ်လို့ရတယ်ဒါကတော့ကိုယ့်ရဲ့ဗီဒီယိုမလာခင် intro အနေနဲ့ရှေ့ရထည့်တဲ့ဟာတကယ်လို့ကိုကဗီဒီယိုပြီးတဲ့အခါမှာဒီ outro အနေနဲ့ထည့်ကျင်နေဆိုရင်တော့အမထည့်လို့ရပါတယ်ဗီဒီယိုကိုနောက်ဆုံးထိသွားလိုက်ပါသွားပြီးရင်တော့ခုနပုံစံအတိုင်းပဲဒီရှေ့ကအပေါင်းလက္ခဏာလေးပေါ့နော်ဒီအပေါင်းလက္ခဏာလေးတွေပဲထပ်ဝင်လိုက်ဝင်ပြီးတော့ခုနလိုပဲဒီ video and photo တွေကိုထပ်ဝင်ပြီးတော့အစောပိုင်းလိုပဲဒီ material တွေကိုထပ်ဝင်ပြီးတဲ့အခါမှာအမတို့ဒီ outro ပေါ့နော်ဒီ outro ဆိုတာလေးကိုရွေးလိုက်ရွေးပြီးတော့ကိုကြိုက်တဲ့ဟာကိုယူလိုက်ပေါ့နော်အမကတော့လောလောဆယ်ဒေါင်းထားပြီးသားရှိတယ်ဒါလေးကိုပဲယူလိုက်မှာဖြစ်ပါတယ်ဒါဆိုရင်တစ်ချက်ကြည့်ရအောင်ဒါမျိုးပုံစံလေးပေါ့နော်ဒါကတော့ကိုယ့်ရဲ့ဗီဒီယိုပြီးသွားတဲ့အခါမှာကိုယ့်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်ပေးပါတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းပေါ့နော်ဗီဒီယိုလေးထိုးတာပေါ့တကယ်လို့ဒါကိုမကြိုက်ဘူးဆိုရင်တော့အမတို့ဒီမှာကတော့အများကြီးပဲရှိတယ်ပေါ့နော်ကိုကြိုက်တဲ့ဟာကိုယူပေါ့ဒါကြိုက်ရင်ဒါထည့်ပေါ့နော်ဒီမှာဒီလိုလေးတွေပေါ့အဲ့လိုအမကတော့ပြောချင်ပါတယ်ဒါမျိုးလေးပေါ့နော်ပုံစံမျိုးမျိုးရှိတယ်ဒီပုံစံလေးနဲ့ထည့်ရတာဖြစ်ပါတယ်တိပိသားသူတွေကတော့ကြော်သွားပေးပေါ့နော်မသိသေးတဲ့သူတွေအတွက်ကိုအမကပြပြပေးရဖြစ်ပါတယ်